စီမံကိန်းလုံးဝက်မြေအတွက်သဘောတူကြောင်လက်မှတ်ရေးထိုးရမယ်လို့ဖီအားပေးခံရတဲ့ဆိုပြီးမန်ဘိန်ရွာသားနေရာဝင်းကျင်ဟာလာရှုံမြို့နောက်ပိုင်းကချင်အတင်းဖျားကျောင်းကိုဇွန်လ9ရက်နေ့မနက်ကထွက်ပြေးလာကြတာပါလက်ရှိမန်ဘိန်ရွာမှာတမရော်ကလုံခြုံရေးဆောင်ရွက်ပေးနေပြီးအဆက်စပီဘီဘက်ကလည်းသူတို့အဖွဲ့အစည်းကိုအသုံးပြုပြီးရွာသားတွေကိုဖီအားပေးခဲ့တဲ့အရာရှိဆိုသူကိုခေါ်ယူစစ်ဆေးတာတ
ก็จะรู้จริงๆเปลี่ยนผู้สิ่งหาจะรู้ลูกจีดีอยู่รู้เมียนยันดาชีดีก็มีลูกจีอาจะรู้เบียวเลยจะรู้ยัดจะรู้อยู่อาตัวยัดอยู่อาตัวลงชงยีรู้จะรู้บีบาลูกทับไปเลยบ่ทำไมดีเอสเอสพีบีจะรู้มาให้ฐานะกันเลยจะรู้เมียนยันดาชีบาร์เลยจะรู้เลยความสุขยิ้มเลยเนี่ยจะรู้อากงลงชงยีก็ซะจะรู้ตาวันอยู่เบียบ้างไหมอากงลงอยู่อาตัวเก้าอยู่ที่โอเวอร์เลยใส่เชิงสุรอตั้งยาลูกเชิงสุร ยุติใช้เชิงสุดแล้วก็ลงเปลี่ยนชิ้นจำมาบ้าจังยิ่งใช้ตายเนี่ยเปลี่ยนจำว่าบ้านผู้ชายเนี่ยสมิตรู้เอลูกที่ตัวเปียบ้าจังจุดนี้เปลี่ยนผู้สิ้นชีวะทีนี้มันมาล่าสุดมีบอกว่าปลายเดือนพฤศจิกายนท่านนักสัญญาลีก็จะอธิไลลำปูสังเปียเกจาราบ้าลูกมุ่งหน้าเกษตรเนี่ยเปลี่ยนเนี่ยชาติไทยอุจิธานากาเลยจะได้ทบีลาเรนีมาเวเกษตรีพิเศษมีเนี่ยทั้งบ้านเงินกูปีอักเคดลูเสนาชินีเนี่ยท่านนักสัญญาพฤศจิกายนคุณยีปีเกจ
လာတဲ့ရွာသားတွေကိုအကူအညီပေးနေတာတွေ့ရပါတယ်။လာရှုံမြို့နယ်မန်ပိတ်အောက်ရွာနဲ့၄မိုင်လောက်အကွာမှာကုမ္ပဏီတစ်ခုကဧက300စိုက်ပျိုးရေးလုပ်မယ်ဆိုပြီးမေလ31ရက်နေ့မှာကျေးရွာအနီးကိုမြေတူးတဲ့ဆက်ရံရတွေလာရောက်ခြားထားချိန်ကလေးကရွာသားတွေကကန့်ကွက်ခဲ့ကြတာပါ။မန်ပိန်ကျေးရွာကအိမ်တော်စု50ကျော်ကလက်မရည်ထိုးကန့်ကွက်ခဲ့ကြပြီးနောက်ပိုင်းမှာ SSPP ကအရာရှိဆိုသူကညာတိုင်းလာရောက်ဖိအားပေးတာတွေလှုပ်လာတာလို့ရွာသားတွေကပြောပါတယ်။လက်ရှိမှာစီမံကိန်းလုပ်မယ်ဆိုတဲ့ကုမ္ပဏီကဆက်ရံရတွေကိုပြန်တည်သွားပြီးဒီစီမံကိန်းနဲ့ပတ်သက်ပြီးရက်သွားမလားဆိုတာကိုတော့အတိအကျမသိရသေးဘူးလို့ဤနိုင်ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးဆိုင်အောင်မြင့်က RFA ကိုပြောပါတယ်။နောက်ပြီးတော့တိုင်ပြီးဆွေးနွေးတာလည်းမရှိဘူး။ဒါပေမဲ့အချမ်းပြင်းကကျွန်တော်တို့ဘယ်လိုမျိုးကြားတိရတယ်လဲဆိုတော့ဒီဟာကိုကျွန်တော်တို့ဟာလုတ်ပေးရဟိုလုတ်ပေးမယ်အဲဒီလုတ်ပေးမယ်ဆိုတော့အဲ့လိုပေါ့အကြောင်းနေခမ်းမဟောခနေပါတယ်ပဲအဲ့လိုလုတ်ပေးမယ်ဆိုတော့အဲ့လိုမျိုးစီစဉ်တော့ဆွဲထားပါတယ်ဆိုလို့အဲ့လိုမျိုးတို့ရှိတယ်ဟုတ်ကဲ့ဆွေးမျိုးဘာတွေပြောထားတာရှိတာအဲကျွန်တော်ကတော့ဘာမှတို့တို့ကဘာမှမပြောဟုတ်ကဲ့အဲကျွန်တော်ကြားတိတော့ပေါ့အကျွန်တော်ခုလည်းအေးစေးတယ်ဆိုလို့ဆိုလို့ပြောရမှာကျွန်တော်ကခုမှလည်းအကျွန်တော်တတ်တယ်လည်းရှိရဲ့ဟုတ်နော်အာလို့ကြည့်မှုပြီးတော့ဟိုအထက်ကလည်းဒီအစီအမံကိန်းကလည်းအမရှိတော့ရှိလားမရှိလားတော့အားဒီကောဆက်တယ်အကုန်လုံးပြန်သိမ်းသွားပြီအာပြန်လဲညနေဆွေးမှုမှုရှိတယ်လားမရှိလားဒါတော့ကျွန်တော်တို့မသိရသေးဘူးရွာသားတွေကတော့အစီအမံကိန်းထပ်လုပ်လာရင်ထပ်မံကန့်ကွက်မယ်လို့ဆိုထားပါတယ်ကြေးရလဲရမြေစီမံခန့်ခွဲမှုအဖွဲ့ကလည်းအစီအမံကိန်းကိုတားမြစ်ထားပါတယ်အနောက်ပိုင်းကချင်အတင်းတော်ကဆရာဇော်ရော်ကတော့နောင်ကိုအခုလိုလက်နက်ကင်ပြီးကျေးရွာသားတွေအေးချမ်းစွာနေထိုင်နေတဲ့ဘဝတွေကိုထိခိုက်အောင်လုပ်တာမျိုးမဖြစ်စေချင်ဘူးလို့ပြောပါတယ်ကျွန်တော်တို့နောက်နောင်လိုလက်နက်ကင်အုပ်စုတစ်ဖွဲ့အနေနဲ့တီတူတွေကိုချင်းချောက်တာမျိုးအကြက်ကင်ပြီးမှညင်ညာတိမ့်ပိုက်တာမျိုးကကျွန်တော်တို့မှာတိတ်ပြီးမှဆိုးဝါးလွန်းပါတယ်ကျွန်တော်တို့တိုင်းရင်သားတွေအပြစ်မဲ့ပြည်သူတွေကိုဒီလိုအကြမ်းဖက်တဲ့အုပ်စုဘယ်ဟာမှကျွန်တော်တို့အတွက်မကောင်းပါဘူးပြည်သူတွေကအခုအချိန်မှာလုတ်ကင်စားတော့တဲ့အချိန်မှာအင်တာမအရေးကြီးတဲ့အချိန်ဖြစ်တဲ့စိုက်ပျိုးချိန်အတွက်ပြင်ဆင်တဲ့အချိန်ဖြစ်ပါတယ်တော့အဲ့ဒါကြောင့်မို့အဲကျွန်တော်အားလုံးကနေပြီးမှဒီလိုမျိုးဖြစ်ပျက်တွေကိုဝိုင်းဝန်းဒီမှာဆန့်ကျင်ဖို့အတွက်ကျွန်တော်လို့ဆော်ချင်ပါတယ်ခင်ဗျ SSPP တရင်နဲ့ပြန်ကြားရေးတာဝန်ခံပုံမှုစမ်းသပ်မောင်ကတော့သူတို့အဖွဲ့အမည်ကိုအသုံးပြုပြီးမြေအယောင်းဝယ်ကိစ္စမှာရွာသားတွေကိုဖိအားပေးခဲ့သူကိုထိရောက်တဲ့အရေးယူမှုတွေလုံးမှာဖြစ်တယ်လို့ပြောပါတယ်။မန်ပင်ကြီးရောဟန်ပတ်သက်တဲ့ဟာတော့ဒီသတင်းမီဒီယာသတင်းကူရဲ့မှာပြန့်နှံ့နေတဲ့ဟာကျွန်တော်တို့ဟိုအဖွဲ့ခဲကပုံကြီးတယောက်ဆိုတဲ့ဟိုနာမည်နဲ့ဖတ်လာတယ်။အဲဒီကိစ္စနဲ့ပတ်သက်တဲ့ဟာကျွန်တော်တို့အဖွဲ့လည်းချက်ချင်းဟိုပဲဒီဒီတားတယ်။အဲဒီကိစ္စနဲ့ပတ်သက်တဲ့ဟာကျွန်တော်တို့လူဟုတ်ပါတယ်ဗျ။အဲဒီကိစ္စနဲ့ပတ်သက်တဲ့ဟာဒီပြည်သူလူထုတွေမိမိနေရကိုပြန်နိုင်ဖို့အတွက်ကျွန်တော်တို့ခရိုင်ချုပ်ကဆောင်ရွက်နေတယ်။ဒီကျွန်တော်တို့လူနဲ့ပတ်သက်တဲ့ဟာကျွန်တော်တို့ခေါ်ပြီးတော့ထိန်းသိမ်းအရေးယူသွားဖို့တော့စီစဉ်နေတယ်ဗျ။ဟုတ်ကဲ့ဟုတ်။ရွာသားတွေကိုဘာတွေများပြောချင်လဲခင်ဗျ။အဲရွာသားတွေဟိုကျွန်တော်
ကျွန်တော်တို့ဟိုဒီဖြစ်ပြနေတဲ့ကိစ္စကိုမကြောက်မရှုံ့ဘဲနဲ့ညနေဟိုရက်ရွာကိုပြန်ကြပါလို့ကျွန်တော်ပြောချင်ပါတယ်ဒီဖြစ်လာတဲ့ဟိုပြဿနာသုံးကျိုးတွေကျွန်တော်တို့ဖွဲ့စည်းရတယ်တာဝန်ယူပြီးတော့ဖြေရှင်းလေးတောင်းပါပါမန်ဘေးရွာဟာလာရှုံမြို့နယ်ဆက်နမိုင်လောက်ကွာဝေးတာဖြစ်ပြီးလာရှုံနယ်မြို့ကလည်းပုံမှန်ရှိတယ်ကချင်တိုင်းသားကျေးရွာတစ်ခုဖြစ်ပါတယ်ခင်ဗျာ